အားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ live ကို live ပြီးတော့မှအားပေးကြတဲ့မိတ်ဆွေတို့တယောက်ချင်းစီတိုင်းကျွန်တော်ရဲ့အကူဒီအမညီမလေးတွေအကုန်လုံးတယောက်ချင်းစီတိုင်းကိုကျွန်တော်ဒီနေရာနေပြီးတော့မှကျေးဇူးတင်တယ်ဆိုတဲ့အကြောင်းလေးအရင်ဆုံးလေးပြောပြရတယ်ခင်ဗျာပြီးတော့ကျွန်တော်ရဲ့ live လေးကိုဗယ်မြို့နယ်တွေကနေပြီးတော့မှအားပေးနေရတယ်ဆိုတာဒီတစ်ချက်လေးမှတ်ပြီးပါဦးဆိုတော့ကျွန်တော်ရေဒီယာလေးတွေစပြောမယ်ရေဒီယာလေးတွေစပြောမယ်ဆိုတော့ကျွန်တော်ပထမဦးဆုံးကျွန်တော်လီပိုရေဒီယာနေစပြောမှာပါလီပိုရေဒီယာပေါ့နော်လီပိုရေဒီယာကလွန်ခဲ့တဲ့2022တိလောက်တော့အရင်ကောင်းတဲ့ရေဒီယာပါအဲ့ရေဒီယာနဲ့ပတ်သက်ပြီးတော့မှအဆင်ပြေသွားတဲ့သူတွေတော်တော်များတယ်ပြီးတော့အဲ့ရေဒီယာကိုလုပ်ပြီးတော့မှတော်တော်လေးကိုဘယ်လိုပြောမလဲငွေကြီးပိုင်းနဲ့ပတ်သက်လို့ရောမြစ်တာကြီးပိုင်းနေရောအဆင်ပြေတဲ့သူတွေများတယ်ဒီအတွက်ကြောင့်ကျွန်တော်လီပိုရေဒီယာလေးကိုပြန်ပြောပြပေးပါမယ်ဆိုတော့ကျွန်တော်နေမကောင်းလို့နော်လီပိုရေဒီယာလေးကိုကျွန်တော်ပြန်ပြောပြပါမယ်အဲ့ရေဒီယာလေးစမပြောခင်ကျွန်တော်ရဲ့ live လေးကိုအရင်ဆုံး like and share လုပ်ပြီးတော့မှအားပေးတော့ပါအောင်ခင်ဗျာโอเคဆိုတော့ရေဒီယာလေးစရအောင်လီပိုရေဒီယာလေးပါလီပိုရေဒီယာဟိုကျွန်တော်ဘောင်းမိန်နဲ့ဘောင်းမိန်နဲ့ခဲနဲ့ရှိမယ်ဆိုဘောင်းမိန်နဲ့စာရွက်နဲ့ရှိမယ်ဆိုလို့ရှင်တစ်ချက်လေး live မှာလိုက်နော်တော့ပြီနော်လီပိုရေဒီယာလေးလုပ်ဖို့အတွက်ဆိုလို့ရှင်ရင်ကျွန်တော်လီပိုပလင်းနဲ့ဒပလင်းလိုအပ်တယ်လီပိုပလင်းပလင်းကအလွတ်ဖြစ်မယ်ဆိုရတယ်ဒါကျွန်တော်ပလင်းနဲ့မှာဗမာအရေးကြီးပိုင်းပါကြမလို့လီပိုပလင်းအခွန်ပါနော်လီပိုပလင်းအခွန်လေးတစ်ချက်လိုအပ်ပါတယ်ခင်ဗျာလီပိုပလင်းအခွန်လေးရပြီဆိုရင်လီပိုပလင်းအခွန်လေးရပြီဆိုရင်ကျွန်တော်ဖျောင်းနိုင်လေးလိုအပ်ပါတယ်ခင်ဗျာဖျောင်းနိုင်ကကျွန်တော်သူကရောင်စုံလေးရှိမယ်ဆိုပိုကောင်းတယ်လိုအပ်တဲ့အရောင်တွေကအနီရောင်လည်းလိုတယ်အပြာရောင်လည်းလိုတယ်အဝါရောင်လည်းလိုတယ်အစိမ်းရောင်လည်းလိုတယ်ဟုတ်ပြီနော်လိုက်မယ်နော်လိုက်မယ်နော်မိတ်ဆွေနော်လိုက်မယ်နော်လီပိုပလင်းအခွန်လေးတစ်ခုလိုအပ်ပါတယ်လီပိုပလင်းအခွန်လိုအပ်ပါတယ်ပြီးရင်ဖျောင်းနိုင်အနီအပြာအဝါအစိမ်းလိုအပ်ပါတယ်ကျွန်တော်တစ်ခုချင်းသိရှင်းပြမယ်နော်ဖျောင်းနိုင်အနီရောင်ကကြတော့အတိုက်ခံတွေများနေတယ်၊ကံညံ့နေတယ်၊အခက်အခဲတွေများနေတယ်အတိုက်ခံတဲ့ပတ်သက်တဲ့ကိစ္စတွေမှာသုံးတာအပြာရောင်ကကြတော့ပညာရေးပိုင်းနဲ့ပတ်သက်တာဆာမွေးဖြေရမှာအင်တာဗျူးဖြေရမှာတို့ပြီးတော့အင်တာဗျူးဆာမွေးပွဲပြီးလို့ရှိရင်အလုပ်လျှောက်တာမျိုးတွေအလုပ်ရှာတာမျိုးတွေဒါမျိုးတွေတော့သုံးရမှာအဝါရောင်ကကြတော့ကျန်းမာရေးနဲ့ပတ်သက်လို့သုံးရမှာကျန်းမာရေးမကောင်းတာကျန်းမာရေးညံ့နေလို့အခက်အခဲများနေလို့ဒါတွေတော့သုံးရမှာအစိမ်းရောင်ကကြတော့ကျွန်တော်ငွေကြေးတော့သုံးရမှာမေးစရမှတ်ထားပြီနော်မှတ်ထားပြီနော်လီပိုပလင်းအခွန်လေးလိုအပ်တယ်ဖျောင်းနိုင်အနီးအပြအဝါအစိမ်းလိုအပ်တယ်အကို့အတွက်အသုံးပြုရင်အသုံးပြုရမှာပါနော်ဆိုတော့ကိုကိုရိုင်ကဒီလီပိုရေဒီယာကိုငွေကြေးအပိုင်းမှာအဆင်ပြေသေးဖို့အတွက်သုံးမယ်ဆိုရင်ဖျောင်းနိုင်အစိမ်းတစ်တိုင်းပဲလိုတယ်နော်ကိုကိုရိုင်ကကျမ်းမာရေးအတွက်ဒီလီပိုဟောဒီမှာဒီမှာနော်ကျွန်တော်ရေဒီယာလေးလုပ်ဖို့ရဆိုရှိတယ်ဒီမှာကိုမမလာမှတ်မယ်တွေ့လားလီပိုပလင်းပေါ်မှာအစိမ်းရောင်ဖျောင်းနေထုံးပြီးမှနေတိုင်းဈေးရောင်ကောင်းတယ်တွေ့လားနော်ကွန်မန်လေးကိုတစ်ချက်ရှိုးမေးဆိုနော်ကွန်မန်လေးကိုတစ်ချက်ကြည့်လိုက်ကွန်မန်လေးကိုကြည့်လိုက်နော်โอเคဆိုတော့ကျွန်တော်ပြောပြမယ်နော်ပြောပြရသေးတယ်ချာနာအောင်နော်ကိုကိုရိုင်ကဈေးရောင်ကောင်းမှုတော့သုံးပါစီးပွားလက်လာပါကောင်းမှုအတွက်စီးပွားရေးနဲ့ပတ်သက်လို့အဆင်ပြေသေးဖို့အတွက်ငွေကြေးပိုင်းအဆင်ပြေသေးဖို့အတွက်ငွေကြေးနဲ့ဆက်သလိုကောင်းမှုသေးဖို့အတွက်ငွေဝင်သေးဖို့အတွက်ဒီစီးပွားရေးတိုးတက်ဖို့အတွက်ဒီသုံးမယ်ဆိုရင်ဒီလီပိုပလင်းပေါ်မှာဖျောင်းနေအစိမ်းရောင်လေးတင်ထုံးဟုတ်ပြီနော်ပညာရေးအတွက်သုံးပါဆောင်ဝဲဖြည့်ဖို့အတွက်အင်တာဗျူးဖြည့်ဖို့အတွက်ဂျပန်အင်တာဗျူးဖြည့်ဖို့နိုင်ငံခြားမြန်မြန်သွားစီဖို့ဒါတို့တွေသုံးမယ်ဆိုရင်အပြာရောင်ဖျောင်းနိုင်လေလီပိုပလင်းပေါ်မှာတင်ထုံးဒါကလီပိုပလင်းလေးရှိမယ်ဗျာလီပိုပလင်းရဲ့အပေါ်ကနေပြီးတော့မှအပေါ်အဖုံးလေးရှိတယ်လေအဲ့ပေါ်ကြီးတင်ထုံးလိုက်နော်ဟုတ်ပြီလားလီပိုပလင်းလေးလိုအပ်တယ်ဖျောင်းနိုင်အနီရောင်ကိုကအနီရောင်ထုံးမယ်ဆိုအနီရောင်ကဘာအတွက်ကောင်းလာလဲဆိုတော့အတိုက်ခံအတွက်အတိုက်ခံနဲ့ပတ်သက်တာပြီးလို့ရှိရင်ကိုကအတိုက်ခံနေခက်ခဲနေများနေလို့ရှိရင်ဒါအတွက်သုံးတာပေါ့နော်နောက်တစ်ခုကအခြေကကျွန်တော်ပန်းရအခြေအတွက်သုံးနေတာဆိုပန်းအောင်တော့သုံးတာဒီလီပိုရေဒီယာတော်တော်လေးကိုထူကြရရေဒီယာနော်မိတ်ဆွေနော်ကျွန်တော်ကိုဘယ်မျိုးနေရာလေးကြည့်နေရလဲဘယ်မျိုးနေရာလေးကြည့်နေရလဲကွန်မန့်ထဲမှာတစ်ချက်လေးရေးထားပေးအောင်လီပိုရေဒီယာလေးကိုသိရဆိုလဲ review လေးလေးကွန်မန့်ထဲမှာဝင်ရေးထားပေးအောင်ဟုတ်ပြီနော်အဲ့ဒါဆိုတော့ကိုကိုရိုင်ကစီးပွားရေးအတွက်သုံးမယ်ဆိုရင်ဖျောင်းနိုင်အစိမ်းရောင်လေးဝယ်ပါကျွန်တော်ဒီရန်ကုန်မှာဆိုတော့ဒီ ocean အဝါဒီမှာ city map တွေမှာဝယ်လို့ရတယ်ပြီးတော့ကျွန်တော်တို့ဟိုမြေဒီဂုံးဘက်က separate မှာလည်းမသိဘူးအဲ့မှာလည်းဝယ်မယ်ဆိုရတယ်ဖျောင်းတဲ့အဝါကတော့ဝယ်ရလွယ်ပါလေဖျောင်းတဲ့အပြာလည်းအဲ့လိုဖျားဆောင်တဲ့နေရာတွေမှာဆိုရှိတယ်ရရှာဝယ်ပါဖျားဆောင်တဲ့နေရာမှာများသောအပြင်ရှိတယ်အဲ့ဒါဆိုတော့ဖျောင်းတဲ့အပြာဖျောင်းတဲ့အစိမ်ဖျောင်းတဲ့အဝါပန်းရောင်အနီလိုပါရဲ့နော်ကိုကိုရိုင်ကမြစ်တာကြီးအစင်ပြေသေးဖို့အတွက်မြစ်တာကြီးနဲ့ပတ်သက်လို့ခက်ခဲလေးတွေပြေသေးဖို့မြစ်တာကြီးနဲ့ပတ်သက်လို့ကောင်းမွန်သေးသေးဖို့အတွက်သုံးမယ်ဆိုရင်လီပိုပလင်းပေါ်မှာဖျောင်းတဲ့ပန်းရောင်လေးတင်ထုံးပေးပါတင်ထုံးရမယ့်အချိန်ကကျတော့ကျွန်တော်မနက်ခင်းခရိုနိုင်၈နာရီလောက်ဖြစ်မယ်ဆိုရတယ်ညာခင်းမှလုပ်မယ်ဆိုလို့ရှိရင်လည်းရတယ်โอเคညာခင်းမှာလုပ်မယ်ဆိုရင်တော့ညာခင်း9နာရီ10နာရီလောက်မှာလုပ်ပေါ့မနက်ခင်းမှာလုပ်မယ်ဆိုရင်မနက်ခင်း9နာရီ10နာရီ9နာရီအလင်းတဲ့တဲ့ချိန်ကြီးမှာလုပ်လို့ရပါတယ်ဖျောင်းနိုင်လေးကတတိုင်းပဲထွန်းပေးုံပဲတချို့ကတော့ဇက်တိုက်ထွန်းတာဇက်တိုက်အဆင်ပြေတဲ့ဆရာကြီးဆိုလည်းထွန်းတသက်လာမရှိဘူးကိုနဲ့အဆင်ပြေတယ်ဆိုအဆင်ပြေတယ်လို့ထွန်းဟုတ်ပြီနော်ဒါကလီပိုရေဒီယာနော်မိတ်ဆွေလီပိုရေဒီယာကိုနားလည်ပြီနော်မိတ်ဆွေနော်
လစ်ပိုရေရီယာလေးကိုနားလည်ပြီနော်လစ်ပိုရေရီယာလေးလောက်ဖူးတဲ့သူတွေကွန်မန့်လေးမှာအဆင်ပြေပြီးတဲ့အကြောင်းလေးတစ်ချက်လေးမှတ်ပေးပါအောင်ခင်ဗျပြီးတော့ share လေးနှိပ်သွားပါနော်โอเคပါဒါလေးရဲ့လစ်ပိုရေရီယာပါလစ်ပိုရေရီယာတော်တော်လေးအဆင်ပြေပါတယ်များသောအားဖြင့်တော့စီးပွားရေးပိုင်းနဲ့ပတ်သက်လို့ကျွန်တော်ရဲ့မိတ်ဆွေတွေအခက်ခဲတာများတာဖြစ်တဲ့အတွက်ဒီစီးပွားရေးနဲ့ပတ်သက်တဲ့အရာဖျောက်နိုင်အစိမ်းကြောင့်လေဒီလစ်ပိုပလင်းပေါ်မှာတင်ထုံးပေးပါခင်ဗျဒါဆိုရင်ဒီငွေကြီးနဲ့ပတ်သက်တဲ့ပြဿနာလေးတွေအခက်ခဲလေးတွေဒါကိုအတွက်ကံအထောက်ပံ့နေရရှိပြီးတော့မှအဆင်ပြေလာပါလိမ့်မယ်ခင်ဗျာပေါ့နော်ဒါလေးကလစ်ပိုရေရီယာလေးပါဟောင်းနေပြီမယ်ကောင်းနေတဲ့ရေရီယာလေးဖြစ်ပါတယ်โอเคဆိုတော့ဒါလစ်ပိုရေရီယာလစ်ပိုရေရီယာပြီးပြီနော်ထိုင်းနေကြည့်နေပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်အဲ့ဒါဆိုနားလည်ပြီနော်မိတ်ဆွေလစ်ပိုရေရီယာလေးကိုနားလည်ပြီနော်လစ်ပိုရေရီယာလေးရပြီနော်ဟုတ်ကဲ့ဆရာပြောတာအကုန်အဆင်ပြေပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ရေရီယာအဆင်ပြေပြီတယ်မိတ်ဆွေတို့ဒီလားလောက်တာလောက်โอเคနောက်တစ်ခုပြပြမယ်နောက်တစ်ခုကကျွန်တော်သူကဘယ်လိုလဲဆိုတော့ကျွန်တော်တို့ထမင်းချက်တဲ့ထမင်းအိုးလိုပါတယ်ထမင်းပေါင်းအိုးလိုပါတယ်ပေါ့နော်ဆိုတော့ကိုကိုရိုင်းကဟိုလျှက်စစ်ပေါင်းအိုးနဲ့တဲတယ်ဆိုလို့ရှိရင်လျှက်စစ်ပေါင်းအိုးတစ်ချက်လိုတယ်လျှက်စစ်ပေါင်းဆိုတာဒီထမင်းဆန်ချင့်ပြီးထဲတယ်ထမင်းအိုးတဲတဲ့ဒီထမင်းပေါင်းအိုးလိုပါတယ်ပေါ့နော်အဲ့ဒါဆိုတော့ထမင်းပေါင်းအိုးရပြီဆိုရင်ကိုယ့်ရဲ့ပတ်ဆိုင်ကိုယ့်ရဲ့ပတ်ဆိုင်ကိုဒီထမင်းပေါင်းလေးချက်မှာထည့်ညာကင်း9နာရီလောက်မှာလိုပါမှာညာကင်း9နာရီလောက်မှာကိုဒီထမင်းချက်တဲ့အိုးလေးကိုကျွန်တော်ပတ်ဆိုင်လေးကိုထည့်ထားမနက်ခင်းမနက်ခင်းနိုးရတယ်အဲ့ထမင်းပေါင်းလေးကပတ်ဆိုင်ကိုပြန်နှုတ်ပြီးတော့မှငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါသေးဆိုပြီးမှဆူတာလိုက်ပါဒါဆိုရင်ငွေကြီးနဲ့ပတ်သက်လို့တည်သူတာထူးထူးခြားခြားလေးကိုငွေဝင်စီပါတယ်ခင်ဗျဒါလေးကတော့ထမင်းပေါင်းလေးနဲ့လောက်ရတဲ့ထမင်းပေါင်းနဲ့တဲမှာလောက်ရတဲ့ရည်ရည်လေးပါနည်းနည်းလေးတော့ခက်တဲ့အရောင်ရှိပါတယ်ဒါပေမဲ့တော်တော်များများလေးအဆင်ပြေပါတယ်ဒီအတွက်ကြောင့်မလို့ကိုကိုရိုင်ကငွေကြီးနဲ့ပတ်သက်လို့ခက်ခဲလေးကြုံရမယ်ဆိုရင်ဒီရည်ရည်လေးကိုလည်းမိထားလို့မရပါဘူးဒီရည်ရည်လေးကိုလည်းစမ်းသက်သက်ပါတယ်ခင်ဗျအဲ့ဆိုလစ်ပိုရည်ရည်ရင်ကျွန်တော်ခုနပြောသွားတယ်ထမင်းပေါင်းရည်ရည်ဒါလေးကိုလောက်ထားပေးပါနော်ထမင်းပေါင်းအိုးရေရီယာโอเคဆိုရေရီယာနှစ်ခုရပြီနော်ရေရီယာနှစ်ခုရပြီနော်ရေရီယာနှစ်ခုရပြီအဲနောက်တစ်ခု3နံပါတ်3ရေရီယာနံပါတ်3ရေရီယာကျတော့ကျွန်တော်တို့ကဆန်နဲ့လက်ဖက်ချောင်းနဲ့လိုရတဲ့ရေရီယာဆန်ရဲ့လက်ဖက်ချောင်းရဲ့လိုရတဲ့ရေရီယာရှိတယ်သိလားဆန်နဲ့လက်ဖက်ချောင်းနဲ့လိုရတာအဲ့ဒါဘယ်လိုလဲဆိုတော့ကျွန်တော်တို့ဖန်ကွက်လေးထဲမှာဖန်ကွက်ပေါ့နော်ဖန်ကွက်လေးထဲမှာဖန်ကွက်ထဲမှာကျွန်တော်တို့အရင်ဆုံးဆန်တွေကိုထည့်ပေးရပါတယ်ပြီးရင်အပေါ်ကလက်ဖက်ချောင်းတွေထည့်ပါပြန်လာနဲ့ကျွန်တော်တို့အဲ့ဒီဟိုဟာပုံလေးဒီထည့်ထားတဲ့ဖန်ခွက်လေးကိုအပေါ်ကနေတစ်ခုခုနဲ့အုပ်ထားပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်ငွေကြီးနဲ့ပတ်သက်ပြီးတော့မှကျွန်တော်ထပ်ဆိုင်တဲ့ရည်ရည်လေးဖြစ်တော့ပါလိမ့်မယ်လက်ဖက်ချောက်ပြီးရင်ဆန်အပေါ်ကနေဖန်ခွက်ကအမဲရောင်လေးဖန်ခွက်အမဲရောင်ဖြစ်မယ်ဆိုတော့ရပါတယ်ဖန်ခွက်တစ်ခုဖြစ်မယ်ဆိုတော့ရတယ်ပြီးတော့အပေါ်ကနေအဖုံးလေးနဲ့အုပ်ထားပေးပါဖျားကြောင်းတော်နီးနားမှာလုပ်လို့ရတယ်ထမင်းပေါင်းရည်ရည်အခုဒီနေ့ညလုပ်မယ်ဆိုတော့လုပ်လို့ရတယ်ခင်ဗျအဆင်ပြေတယ်အဲ့ရည်ရည်လေးထမင်းပေါင်းရည်ရည်လုပ်ရလေးပါပဲထမင်းပေါင်းရည်ရည်ကိုယ့်ပတ်စံရည်လေးကိုထမင်းချက်တဲ့အိုးထဲမှာထည့်ထားလိုက်ညာကင်းချိန်တော့မထည့်ထားလိုက်ဗျ9နာရီ10နာရီလောက်ထည့်ထားလိုက်ထည့်ထားပြီးတော့မှထားပြီးမှအိတ်ပေါ့နော်အိတ်လိုက်ပေါ့နော်မနက်ခင်းနိုးရနဲ့ပတ်စံကိုပြန်ယူငွေဝင်ပါသေးဆိုမှဆူတောင်းဒါလေးပဲတော်တော်လေးပဲဆန်နဲ့လက်ဖက်ချောင်းရည်ရည်တော်တော်စိုးရနေအဲကျွန်တော်ဖန်ကွက်လေးတစ်ခွက်ထည့်မှာပေါ့နော်ဖန်ကွက်လေးတစ်ခွက်ထည့်မှာဆန်ထည့်ပါပြီးရင်ပေါ့ရင်လက်ဖက်ချောင်းထည့်ပါပြီးရင်အပေါ်နဲ့ဖုံးလေးနဲ့ဖုံးထားလိုက်ပါဆိုတော့အဲ့ဒါအဲ့ရည်ရည်လေးပဲဖြစ်ပါတယ်အဲ့ဒါလေးကကျွန်တော်ထပ်ဆိုင်တဲ့ရည်ရည်လေးပါဒါလေးကကျွန်တော်ဖျားကြောင်းဆောင်အနီးနားလေးမှာထားပြီးလုပ်ရပါတယ်ခင်ဗျကိုယ့်ရဲ့အိတ်ခမ်းလေးကသပွဲကုန်လေးတစ်ခုပေါ်မှာထားပြီးမယ်ဆိုလို့ရပါတယ်ခင်ဗျအခုလုပ်မယ်ဆိုလို့ရပါတယ်ရည်ရည်လေးကကျွန်တော်ဒါမိတ်ဆွေတို့ရည်ရည်လေးပြန်ပြီးတော့ဆွနွေးမှပြန်ပြောပြတာတဲရည်ရည်ဆိုတာရှိသေးဒါကနံပါတ်၄နံပါတ်၄ကတဲရည်ရည်တဲရည်ရည်ဆိုတာရှိသေးတဲရည်ရည်ကိုသိတဲ့သူတွေရှိမယ်ဆိုတော့တစ်ချက်လက်လေးထောင်ပေးပါအောင်တဲရည်ရည်ကိုသိတဲ့သူရှိလားတဲနဲ့လိုရတဲ့ရည်ရည်လေးရှိပါတယ်ရည်ရည်ကျွန်တော်ခုပြောခဲ့တဲ့သုံးခုရှိသွားပြီနော်လစ်ပိုရေရီယာရင်ထမင်းပေါင်းရေရီယာလေးရင်ဆန်နဲ့လက်ဖက်ချောင်းရေရီယာလေးရင်နောက်တစ်ခုကသဲရေရီယာရှိပါတယ်ဆဲရေရီယာအမြဲလုပ်ဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်ထမင်းပေါင်းကလုံဖူးပြီးပြန်လုံးလို့ရလားအာရှားတာပေါ့မှာအနှစ်တွေကြာသွားပြီလေလုံးလို့ရရင်မှလုံးလို့ရတယ်ခင်ဗျလုံးလို့ရတယ်ခင်ဗျသဲရေရီယာလေးကကျွန်တော်တို့ကနှစ်ပိုင်းရှိနံပါတ်၁တစ်ပိုင်းကကျွန်တော်တို့ကသဲရေရီယာဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်လင်မန်းလေးတစ်ချက်ထည့်မှာပေါ့နော်ဒါအောင်လို့ရှင်တယ်ထမင်းစားတဲ့ဇလုံဖြစ်ဖြစ်ဗျာတစ်ခုခုပေါ့နော်အဲ့ထဲမှာကျွန်တော်သဲရေထည့်ပေးရပါမယ်ပြီးတော့အဲ့တဲတွေထည့်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီတဲတွေဘောကနေပြီးတော့မှာပေါ့နော်ဘောဝင်တွေတစ်ချောင်းလူတိစိုက်ထားပြရတာပါဘောဝင်တွေတစ်ချောင်းပေါ့နော်ဘောဝင်တွေဒီလိုလေးဘောဝင်တွေတစ်ချောင်းဒါတဲထည့်ထားဖန်ကွာလေးဘောဝင်တွေတစ်ချောင်းစိုက်ထားပြလိုက်ပါဒါလေးကတဲရည်ရည်လေးဖြစ်ပါတယ်နောက်ထပ်တဲရည်ရည်ဒုတိယတစ်ပိုင်းကျတော့ကျွန်တော်ဘာလို့ရလဲဆိုတော့အဲ့တဲတွေထည့်ထားတဲ့ဟာကြီးတွေမှာသူကဘာလို့ရလဲဆိုတော့အပေါ်ကနေဝင်ဝင်ပါသေးလို့စာလေးရေးပြီးတော့မှာဒီဘောဝင်တွေနဲ့ညှက်ပြီးတော့မှာဘောဝင်တွေလည်းဖြစ်ပြီးပေါ့နော်တစ်ခုခုနဲ့ညှက်ပြီးတော့မှာအပေါ်ကထောင်းထားပြရတာအဲ့ဒါလေးတဲရည်ရည်ဖြစ်ပါတယ်ဆိုတဲ့ရည်ရည်ကဖန်ကွက်လေးတစ်ခွက်ထဲမှာသဲရည်ထည့်ပြီးတော့ဘောကနေဘောဝင်လေးထောင်ထားပြီးဒါလည်းဓာတ်ဆင်တဲ့ရည်ရည်လေးပဲကိုအိတ်တဲ့အိယာနီးနာမထားသဘောဖျားကြောက်ဆောင်နီးနာမထားဧကန်အိမ်ဧကန်မှာထိုင်ထားဒါဆိုဆင်ပြေတယ်ခင်ဗျဒါကလည်းရည်ရည်လေးတစ်ခုပဲအဲဆိုရည်ရည်ဒီနေ့ပြောခဲ့တာ1 2 3 4ရည်ရည်လေးခုနော်ပြန်ပြောပေးခဲ့ရနော်မိတ်ဆွေတို့ကိုမတိသေးတဲ့သူတွေရှိနိုင်တယ်လေနော်တစ်ခုချင်းစီလောက်သွားမလားဟုတ်ကဲ့ပါခင်ဗျတစ်ခုချင်းစီလောက်သွားလို့လည်းရပါတယ်ခင်ဗျဟုတ်လုံးမဲ့ကျေးဇူးတင်ပါတယ်ခင်ဗျ